အားလုံးပဲမင်္ဂလာပါရန်ကုန်Effect Channel ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြောပြပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ ဖေးဆိုမှာကျွန်တော်တို့ပို့စီတင်တဲ့ခါမှာပေါ့ပို့စီတင်တဲ့ခါမှာပြည့်ပြည့်ကျွန်တော်တို့အဲ့လိုမျိုးဖေးဆိုကနေတက်မှတ်ထားတယ်မော်ဆန်နဲ့မဂျီကယ်ဝေါ်လေးဆိုတာရှိပါတယ်အဲ့လိုဆလုံးလေးတွေကိုကျွန်တော်တို့ဖေးဆိုမှာရေးလိုက်တာနဲ့ပို့စီလိုက်တာနဲ့အဲသူကအမှာအဖက်လေးတွေပေါ့ ကျွန်တော်တို့ရန်ကုန် Insight Channel မှာ Facebook နဲ့နည်းပညာဆိုင်ရာ tutorial video လေးများကိုနေ့စဉ်တင်ဆက်ပေးနေတာကြောင့်အမြဲတမ်းကြည့်ရှုနိုင်ရန် channel လေးကို subscribe လုပ်ပေးထားကြပါဦးနော်တင်သမျှ video လေးတွေကိုလည်းမလွတ်သွားရအောင်ခေါင်းလုံးလေးကိုဖွင့်ထားပေးပါခင်ဗျာဟုတ်ပြီကျွန်တော်တို့ပထမဆုံးကျွန်တော်တို့ Magical Walk ကျွန်တော်နံပါတ်ပထမဆုံးတစ်ခုကိုကျွန်တော်ရေးပါပြေးပြပါဖြစ်ပါတယ်ကျွန်တော်အခုဒီစကူရေးပြမယ်ကျွန်တော်ဒီမှာပို့စမှာတင်လိုက်မယ်နောက်ခံဘက်ဂရောင်းလေးချင်းလို့ရပါတယ်ကြိုက်တဲ့အချင်းပါဟုတ်ပြီကျွန်တော်အခုကျွန်တော်ချိန်မယ်ဟုတ်ပြီဒါတော့ Magical Walk number 1 ကျွန်တော်နံပါတ်ဖေးဆိုကခွင့်ပြုလိုက်မဂျီကယ်ဝေါ်လေးဖြစ်ပါတယ်ကျွန်တော်ပို့စ်နေလိုက်မှာပြည့်ဟုတ်ပြီဒီမှာအဲသူကမှာဂျယ်လေးပါပေါ်လာတယ်အဲ့ဒါကျွန်တော်ဖေးဆိုကခွင့်ပြုလိုက်မဂျီကယ်ဝေါ်လေးဖြစ်ပါတယ်ကျွန်တော်ပို့စ်နေလိုက်မှာပြည့်ဟုတ်ပြီဒီမှာအဲသူကမှာဂျယ်လေးပါပေါ်လာတယ်အဲ့ဒါကျွန်တော်ထပ်ပြလိုက်ပါအဲဒီမှာသူရဲ့အဖက်လေးဖြစ်ပါတယ်ဒါကတော့မဂ
congratulations ရေးတင်နိုင်တယ်မယ်ဟုတ်ပြီဒါပေကိမချီကိုပေါ့နံပါတ်2ဖြစ်ပါတယ်ခင်ဗျာပါပေါ့ပုံလေးတွေပေါ့ပြန်ပါတယ် congratulations ပေါ့ဒါရေးကျွန်တော် post တင်တဲ့အခါမှာဖြစ်ဖြစ်ကျွန်တော် comment တွေပါပြီးတဲ့အခါမှာဖြစ်ဖြစ် comment အောင်မရေးဒါ Facebook ကဖလီပေါ်ပါတယ်ခင်ဗျာလမ်းမလေးပေါ်ပါတယ်ဟုတ်ပြီကျွန်တော်နောက်ဆုံးလုံးမဂျီကယ်ဘောနံပါတ်3ပါလီများဖြစ်ကုန်လေခင်ဗျာကျွန်တော်ပြပါမယ်မဂျီကယ်မဂျီအားစမဂျီကယ်ဘောနံပါတ်3ဟုတ်ပြီဒါကတော့ကျွန်တော်တို့ wonderful time ဆိုတာလေးဖြစ်ပါတယ် wonderful time time ဟုတ်ပြီဒါလေးကျွန်တော် post နေလိုက်မယ်ပန်းနေမှာဒါလေး wonderful time လေးနဲ့ပန်းလေးပေးရလေးဖြစ်ပါတယ်ခင်ဗျ။ဟုတ်ပြီဒါကတော့ကျွန်တော်တို့ Magic Go Facebook ရဲ့ကျွန်တော်တို့မော်ဆန်တဲ့ဇလုံးလေး၃ခုဖြစ်ပါတယ်။ဟုတ်ပြီပြီးရင်ဒီကျွန်တော်တို့ဇလုံးလေးကိုကျွန်တော်တို့ post တင်တဲ့အခါမှာလည်းရေးလို့ရတယ်ကျွန်တော် comment ပေးတဲ့အခါမှာလည်းရေးလို့ရပါတယ်ပြီးတော့ကျွန်တော်တို့ post တင်နေတဲ့ကျွန်တော်တို့တခြားစာသားတွေနဲ့ရောညက်ပြီးတော့လည်းပေးလို့ရပါတယ်ခင်ဗျ။ဟုတ်ကဲ့ပါကျွန်တော်ဒီ video လေးနဲ့ပတ်သက်ပြီးဒီ channel များကိုလည်းကျွန်တော် video က comment box မှာမေးထားလို့ရပါတယ်ခင်ဗျ။ကျော်ဒီဗီဒီယိုနဲ့ပတ်သက်ပြီးအသင်ပြေသွားခဲ့ရင်လည်းအသင်ပြေခဲ့ကြအောင်ကျွန်တော်ဗီဒီယိုအကကွန်မန့်ဘောက်စ်မှာရေးပြကြပါလို့ကျွန်တော်နောက်ဆုံးပြရသည်ခင်ဗျကျွန်တော်ဗီဒီယိုလေးကိုကြည့်ပြီးအားလုံးပဲနှစ်သက်ကြမယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျဗီဒီယိုလေးကိုကြည့်နေတဲ့တည်းဆိုရင် like share နဲ့ subscribe လုပ်ပေးထားရပါဦးခင်ဗျကျေးဇူးများကြီးတင်ပါတယ်အားလုံးကျန်းမာရွှင်လန်းကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်နောက်မှတွေ့ကြတော့